ကဲအဲ့တော့ဒီမှာအရေးကြီးပြီးစဉ်းစားရမယ့်အချက်တစ်ခုရှိတယ်နော်အဲ့တော့ reported speech ကိုတော့မသင်သေးဘူး reported speech က indirect speech ပဲနော် indirect speech ကိုသင်တဲ့အခါမှာနော်a reporting verb ဆိုတာရှိတယ်တိုက်ရိုက်ပြောလိုက်တဲ့စကားကိုကိုကနေပြီးတော့ तू ကပြောတယ်ဆိုပြီးတော့အဲ့ reporting verb နဲ့တဆင့်ပြန်ပြောတာပေါ့ကျွန်တော်ဆရာဝန်ပြဆိုတာဒါက तू ကဟို inverted commas ထဲမှာပြောတာနော် तू ကပြောတယ် तू ကဆရာဝန်တဲ့ဆိုအဲ့ဒါကြတော့ तू ကပြောနေတယ် तू ကဆရာဝန်တဲ့ဆိုတာကြတော့ reported speech သို့မဟုတ် indirect speech ဖြစ်သွားပြီနော်ဟို comma ကြားထဲမှာ inverted commas ကြားထဲမှာမဟုတ်တော့ဘူးเนาะအဲ့ဒီအခါမှာ तू ကပြောတယ်လို့ပဲအမြဲတမ်း he said that ပဲပြောမယ်အစားခုန functions တွေအကုန်လုံးထည့်ပြောလို့ရတယ် she requested that เนาะ he apologized that เนาะ he asked that ဆိုပြီးအဲ့ဒီလိုတွေ asked apologized disagree agree เนาะအဲ့ဒါတွေအကုန်လုံးထည့်ပြီးတော့ reporting verb အနေနဲ့သုံးနိုင်တယ်ဆိုတာလေကိုလည်းပဲเนาะတပည့်တို့မှတ်ထားပါအဲ့တော့တပည့်တို့ကဒီ functions လေးတွေကိုမှတ်ထားဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ indirect speech သို့မဟုတ် reported speech မှာเนาะဒီ functions တွေကိုထည့်ပြီးတော့သုံးလိုက်ရင် he said she said they said he said she said they said ဒီပဲ said ပဲမသုံးတော့ဘဲနဲ့ she requested he apologized they asked ဆိုလို့ရှိရင်ပို့ပြီးတော့အယောင်စုံသွားပြီးတော့မိမိပြောချင်တဲ့ဟာပို့ပြီးတော့ပြည့်စုံသွားမှာဖြစ်တယ်နော်နောက်ဆုံး line ကလေးကိုကြည့်အောင်နောက်ဆုံး line လေးကဒီမှာဘာလဲဆိုတော့ in addition language reflects culture preserves culture passes on culture from one generation to the next preserves nationality and also identifies social class ဒါဟာတော်တော်လေးအရေးကြီးတဲ့အချက်ကလေးဖြစ်ပါတယ်တဲ့အဲ့တော့ तू က၄ byte ခွဲပြီးတော့အချက်၄ချက်ကို तू အပိုက်တွေခွဲပြီးပြောပြပြီးတဲ့အခါမှာနောက်ဆုံးအပိတ်ကလေးမှာ conclusion မှာ तू ကဘာပြောလိုက်လဲဆိုတော့ထို့အပြင်တဲ့ဘာသာစကားဟာတဲ့ဆိုတော့မှ reflects culture ဆိုတော့ reflects ဆိုတာပါလေ reflects ဆို reflection လို့ဘာလို့ဆိုရောင်ပြန်ဟတ်တာကိုပြောတာเนาะဒီမှာတော့ reflects culture ဆိုတာမိမိရဲ့ယဉ်ကျေးမှုကိုရောင်ပြန်ဟတ်တယ်တနည်းအားဖြင့်ဆိုတော့မိမိဘာသာစကားသည်မိမိလူမျိုးရဲ့ယဉ်ကျေးမှုကိုပြတယ်လို့ပြောတာเนาะနောက်တစ်ခါ preserves culture ဆိုတာကြပြန်တော့မိမိတို့သုံးတဲ့ဘာသာစကားသည်မိမိတို့ရဲ့ယဉ်ကျေးမှုကိုထိန်းသိမ်းတယ်လို့ပြောတာเนาะ passes on culture from one generation to next ဆိုတာကြတော့ဒီဘာသာစကားသည်ကိုတို့ရဲ့မျိုးရိုးစင်ဆက်အလိုက်ပေါ့နော်တစ်ခုပြီးတစ်ခုလှုပ်သွားရမယ့်ဟာလေးတွေကိုဘာသာစကားပြောခြင်းအဖြစ်နော်ကလေးတွေကသိတယ်ဥပမာတဘိုးတွဲလာဆိုရင်ထမင်းနဲ့ထိုးရမယ်ဆိုတာသူတို့သိတယ်နော်ဘုန်းကြီးကိုဆုံးကပ်မယ်ဆိုရင်လည်းဘယ်လိုလုပ်ရမလဲဘယ်လိုစကားပြောရမလဲဆိုတာသိတယ်နော်အဲ့ဒါကိုပြောတာနောက်ဆုံးတစ်ခုကကြတော့ preserves nationality ဆိုတာမိမိရဲ့မျိုးရိုးကိုထိန်းသိမ်းတယ်ဘာသာစကားနော်and identifies social class တဲ့ social class ဆိုတာအဆင့်အတန်းကိုပြောတာအဲ့တော့ပညာတတ်တဲ့လူပြောတဲ့စကားလုံးဟာဟာလာပညာမတတ်တဲ့လူပြောတာနဲ့တော့မတူဘူးအဲ့ဒါကြောင့်ဒီဘာသာစကားပြောပုံပြောနည်းကိုကြည်ချင်းအဖြစ်ဗမာလည်းဒီတိုင်းပဲအင်္ဂလိပ်လည်းဒီတိုင်းပဲပေါ့နော်ကြည်ချင်းအဖြစ်သူ့ရဲ့ social class ပေါ့နော်သူကလူမှုရေးအဆင့်တန်းဘယ်လောက်ရှိတယ်လဲဆိုတာကိုလည်းပဲပြောလို့ရတာဖြစ်ပါတယ်တဲ့နော် okay အဲ့တော့ teacher တို့အခုဒီမှာဖတ်ပြီးသွားပြီဆိုတော့ကိုယ့်ရဲ့ခေါင်းထဲမှာနော်ကိုကနေပြီးတော့ဒီဟာကိုအကြမ်းမြင်အဖြစ်ဘာကိုပြောသွားလဲဆိုတာကိုသိဖို့လိုတယ်နော်အဲ့တော့ခုနမှတ်မိလား first ကဘာလဲ second ကဘာလဲဆိုတာပြောသွားတာလေးတွေကိုနော်အဲ့ဒါလေးတွေကိုပြန်ပြီးတော့စဉ်းစားပါ okay teacher တို့အခုတတိယအကြိမ်ဖတ်တော့မယ်တတိယအကြိမ်ဖတ်တော့မယ်ဆို teacher လည်းအများကြီးရှင်းပြသွားပြီးပြီဆိုတော့တတိယအကြိမ်ကိုဖတ်ပြီးရင်နော်ဒီမှာ comprehension exercises တွေ A တို့ B တို့ C တို့လုပ်ရမှာဖြစ်တယ်နော်ဒါပေမဲ့ဖတ်ပြီးတော့ exercise ကိုမလုပ်ခင်မှာမဖတ်ခင်မှာပေါ့နော်တတိယအကြိမ်မဖတ်ခင်မှာ comprehension ကိုနည်းနည်းကြည့်လိုက်တာမမှားဘူး comprehension exercises ကိုနည်းနည်းကြည့်လိုက်တာမမှားဘူးเนาะအဲ့တော့ A ကဟာဘာလဲ complete each sentence below with a word or phrase from the reading passage ကိုကြည့်မယ်ပြီးလို့ရှိရင် give a short answer to each questions below ဆိုပြီးတော့ရှစ်ခုရှိရယ်เนาะအဲ့ဒါကိုကြည့်မယ်ပြီးရင် write the function of each utterance within the brackets given ဆိုရဟာ C မှာအဲ့ဒါကိုလည်းပဲကြည့်မယ်အကျမ်းအမြင်ကြည့်မယ်เนาะကြည့်ပြီးတော့မှအခုတတိယအကြိမ်ဖတ်မယ်
နော်တတိယအချိန်ဖတ်တဲ့အခါမှာခုနခေါင်းဟာလေးတွေမေးမဲ့ဟာလေးတွေခေါင်းထဲရှိလို့ရှိရင်ပြန်ရှာတဲ့အခါမှာအများကြီးပဲမြန်သွားမှာမလို့ဖြစ်တယ်နော်အဲ့တော့ဒါလုပ်ပြီးတော့မှ teacher တို့ဒီ vocabulary section ကိုသွားမယ်ခုနကတော့က teacher တို့ကတတိယအချိန်ဖတ်ပြီးသွားပြီနော်မဖတ်ခင်မှာလည်းပဲ teacher တို့ဒီ comprehension နဲ့ပတ်သက်တဲ့ questions တွေ exercise A B C ကိုကြည့်ပြီးတော့မှကိုယ်ဖတ်ပြီးတော့လုပ်ပြီးသွားပြီနော်အဲ့တော့အခု teacher က correction လုပ်ပေးမှာဖြစ်ပါတယ်နော်အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီ comprehension လို့ရေးထားတဲ့ခေါင်းစဉ်အောက်က exercise A ကိုကြည့်ရအောင်နော် complete each sentence below with a word or phrase from the reading passage တဲ့နော်အဲ့ဒါတားတို့နားလည်လို့ဖြည့်ပြီးသွားပြီအဲ့တော့ teacher တွေဟုတ်မဟုတ်ဒီကနေအော်ဖတ်ပေးမယ်နော်ကိုယ့်အကိုသေချာနားထောင်ပြီးတော့ correction လုပ်လိုက်ပါစာအုပ်ချင်းလဲပြီးတော့တကယ်ချင်းကိုလုပ်ခိုင်းလို့လည်းရတယ် peer correction လို့ခေါ်တယ် PEER peer ဆိုတာအချင်းချင်းပေါ့နော်အချင်းချင်းလဲပြီးတော့ correct လုပ်လို့လည်းရတယ်ကိုယ့်အကို correct လုပ်လို့လည်းရတယ်ဒါကတော့အခြေလေးရပဲနော် Okay number 1 the four language skills are ဆိုတော့ကွက်လက်ကထဲမှာဗာထည့်ရမလဲဆိုတော့ listening, speaking, reading and writing no number 2 the first language skill to develop is ခလေးဘဝမှာအရင်ဆုံးတက်လာတဲ့ဘာသာရပ်ဆိုင်ရာအရေးချင်းရပါလေခလေးလေးက listening နော် the first language skill to develop is listening number 3 a baby begins to speak at the age of 1.5 years ခလေးကဘယ်အချိန်မှာစစကားပြောလဲခံမှန်းချိန်ပေါ့တစ်နှစ်ခွဲမှာတချို့လည်းနည်းနည်းလေးစောတယ်တချို့လည်းနည်းနည်းတော့နောက်ကျတယ်ရေဘူးရအဖြစ်တစ်နှစ်ခွဲဆိုရင်ပြောတတ်ပြီပေါ့နော် number 4 listening and speaking work together as a pair of skills နော်အဲ့မှာကွက်လက်က speaking နော် listening and ဆိုပြီးကွက်လက် speaking work together as a pair of skills number 5 the other pair of skills includes reading and writing number 6 speaking and writing are productive skills 7 language is also known as a tool for communication နော်အဲ့တော့ tool လို့အပ်တဲ့ဟာနော်ဖြည့်ရမှာ 8 the two forms of communication are verbal and non-verbal 9 we use ကွက်လက် so ဘာဖြစ်မလဲ very good gestures when we speak to help the listener understand better number 10 we use ကွက်လက် ဘာဖြစ်မလဲ graphics when we write to help the reader understand better နော် okay အခုကြတော့ B ကိုသွားမယ် B မှာကြတော့သူက give a short answer to each question below အဖြေတစ်ခါနဲ့တက်ပြီးတော့ပြောလိုက်တော့မယ်နော်တပည့်တို့ဒီပြီးသားဖြစ်ပါတယ် number 1 when does a child begin to read and write သူက short answer ဆိုတော့ at 4 or 5 years of age 2 what are the productive skills of language speaking and writing အဖြေ 3 what are the receptive skills of language အဖြေက listening and reading 4 why do we use gestures when we speak to help others understand us better how do we number 5 how do we help the reader understand what we write better by using graphics number 6 what are the two forms of communication verbal and non-verbal number 7 do you want to learn any other foreign language apart from English why ဒါကတော့ကိုကြိုက်တယ်လို့ကိုဖြေလို့ရတယ်เนาะအင်္ဂလိပ်စာအပြင်သင်တခြားဘာသာစကားတစ်ခုသင်ခြင်းသေးလားတဲ့ဆိုတော့ဒီမှာဘယ်လိုဖြေလို့ရလဲဆိုတော့ yes I want to learn Chinese because I'm going to China no? all right number 8 ka which language skill is the most difficult for you to learn why for me speaking is difficult for me to learn because I have no or I have very little exposure ဆိုလို့ဒီမှာပြောနေကြမဟုတ်လို့ပြောရတာသူ့အတွက်ခက်တယ်ဖတ်တာတော့သူ့အတွက်မခက်ဘူးလို့ပြောတာเนาะအခု number C ကိုလုပ်မယ်
Write the function of each utterance within the brackets given. The first one is done for you as an example. No? Hello, good morning. Solution. Bracket dito pita. Etama ko ba yam na so greeting. So itu namuna piat hari dai yam apsete. No. Da no set da sura. Number 2. May I use the phone, please? Asking for permission. Brackets tama no. Number 3. It's very kind of you to help me. Expressing gratitude. Number 4. Could you please scan the photo for me? Making a request. Number 5. I'm sorry I'm late. Apologizing. Number 6. Go along this street and turn right. Giving direction. Number 7. It's my pleasure. Responding. Number 8. How's your grandmother? Asking. Number 9. I don't quite agree with what you said. Disagreeing. Number 10. Make 3 copies of this article. Instructing. အားလုံးမှန်တယ်လို့ယူဆပါတယ်။မှားလို့ရှိရင်တော့ correction လေးလုပ်ပါပြန်ကြည့်ပြီးတော့နော်။ All right အခုကျတော့ teacher တို့က review ပြန်လုပ်မယ်နော်။အဲ့တော့ဒီ reading နဲ့ reading ကနေပြီးတော့မေးထားတဲ့ comprehension တွေအကုန်လုံးနော်ပြီးသွားတဲ့အခါမှာအဲ့ဒါနဲ့ပတ်သက်တဲ့ review လေးပေါ့နော်။အဲ့ဒီ review ကပြန်လဲကြည့်ရှုခြင်းလို့လည်းပြောလို့ရတယ်နော် read ဆိုတာပြန်လဲ၍ view ဆိုတာကြည့်တာနော် reviewing revision ဒီလိုသဘောမျိုးရှိပါတယ်ကဲအခုကျတော့ reading review လေးကိုလုပ်ရအောင်နော်အဲ့တော့ကိုဖတ်လို့ပြီးသွားတဲ့ဒီ comprehension passage နဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ကိုကကြည့်တာပေါ့နော်မေးခွန်းတွေချက်မေးလိုက်မယ်အဲ့ဒီမေးခွန်းတွေကိုစူးစမ်းပြီးဖြေရင်းနဲ့ပဲဒီဟာကိုပြန်ပြီးတော့ review လုပ်ပြီးသား revise လုပ်ပြီးသားဖြစ်သွားမယ်နော်Number 1 what are language skills? ဘာတွေလဲတိလားဘာဖြစ်မလဲ Listening, speaking, reading and writing are the 4 language skills. Why do people use language? Because from day-to-day interactions they need to use language for many functions. No? ဘာလို့လူတွေကဘာသာစကားကိုသုံးတာလဲတဲ့အဲ့ဒါတော့အရှိကြီးဖြစ်လို့ရစာအုပ်တုပ်တောင်ရေးလို့ရမယ်နော်ဒါပဲလို့ဒီမှာတော့နေ့စဉ်နဲ့အမျှလုပ်နေတဲ့လုပ်ငန်းတွေမှာစကားပြောလို့မပြောလို့မဖြစ်ဘူးပြောကိုပြောရမယ်နော်အဲ့တော့ခုနကတော့လူမေးခွန်းမေးတာလားလမ်းညွှန်တာလားတောင်းပန်တာလားစသဖြင့်ပေါ့နော် What language functions have you learned တဲ့ so အများကြီးပဲ you learn a lot of language functions right ခုနပြောတဲ့ဟာတွေပဲနော်ဟိုThank you လို့ပြောတာနှုတ်ဆက်တာ all those things ပေါ့နော်တောင်းပန်တာဒါတွေအကုန်လုံးပေါ့အားပေးတာ All right ပြီးတော့ read the last 2 lines and explain ဆိုတာကြတော့နောက်ဆုံးအဆုံးသတ်သွားတဲ့အခါမှာနောက်ဆုံးဝကြလေး2 line ကိုရှင်းပြခိုင်းတာဒါကတော့လေဟိုနားလည်လားမလဲဘူးလားဆိုတာရယ်เนาะဘာသာစကားဟာဘယ်လောက်ထူးဆန်းတယ်လဲဆိုတာတကယ်တော့ဒီတဲ့အများကြီးပြောချင်သေးတယ်အချိန်ကသိပ်မပေးလို့ဘာသာစကားဟာနည်းနည်းလေးတော့ပြလိုက်မယ်ဘာသာစကားဟာလူတွေရဲ့တိုးတက်မှုကိုအယံကိုရှေ့ရောက်သွားစေတယ်လူတွေကဘာသာစကားပြောတဲ့အခါကြလို့ရှိရင်နော်ပြောတတ်သွားတဲ့အခါကြရင်မပြောတတ်ရင်တော့ဒီလိုပဲလုပ်တာအဲ့လိုပဲသူတို့လုပ်နေမှာပေါ့နော်အဲ့ဘာသာစကားပြောတဲ့အခါကြတော့အေးရှင်မရေဘာစားမလဲစင်ကောင်လုံးကျော်तू အဲ့လိုပြောလိုက်တယ်အဲ့ဒါကိုကကြောက်ခစ်တော့ပေါ့နော်စကားပြောတတ်လာပြီဆိုတော့စင်ကောင်လုံးကျော် oh my god စိတ်ညစ်သွားကေးမကြီးကဒါနဲ့ဟဲ့ငါမင်းမစင်ကောင်လုံးကျော်စားကြတယ်အဲ့တော့ငါတို့တယောက်တည်းတော့ဖတ်လို့မရဘူးလူ20လောက်ခေါ်လိုက် team work ဆိုအဲ့မှာစသွားတာစကားပြောတတ်တယ်မင်းတို့9ယောက်ကဟိုဘက်ကိုသွားငါတို့9ယောက်ကဒီဘက်ကနေစင်ကိုမောင်းမယ်ကျန်တဲ့9ယောက်ကတော့ဒီကလေးကနေစာရေးတွင်းကြီးတူးထားဆိုရယ်စင်ကြီးကိုမောင်းပြီးတွင်းနဲ့ကြအောင်လုပ်ရမှာပေါ့နော်အဲ့တော့အဲ့ဒါ team work လို့ခေါ်တယ်အဲ့ဒါဘာသာစကားပြောတတ်တော့မှာပဲအဲ့ဒါတွေပြောလို့ရမယ်လေမပြောတတ်ဖက်တဲ့သားတို့ပါဇက်ကလေးတွေကိုလေပလာစတာလေးကပဲအဲ့လိုလုပ်ကြည့်ပါလားဆိုဘယ်မှဘာမှနားလည်မှာမဟုတ်ဘူး right အဲ့တော့ဘာသာစကားဟာတိတ်ကိုအရေးကြီးပါတယ်ဒါလည်းမကသေးဘူး
နော်မိမိရဲ့ခံစားချက်တွေနော်မိမိရဲ့အောင်မြင်မှုတွေနော်ပြီးတော့ကိုကတော့တနေရာကိုရောက်ဖူးတယ်သူကတော့မရောက်ဖူးဆိုရင်လေကိုရောက်ဖူးတဲ့နေရာကိုသူ့ကိုရောက်ဖူးတဲ့ကဲ့သို့မြင်လာအောင်လို့ပြောလို့ရတယ်ဒါပဲလားဒါလည်းမဟုတ်သေးဘူးနောက်ဆုံးတော့ဘာလဲဆိုတော့သင်ကြားရေးမှာသူဟာအဓိကအချက်ဖြစ်ပါတယ်နော်တချို့စာအုပ်တွေဘယ်လောက်ပဲရိုက်စာအုပ်တွေဘယ်လောက်ပဲဖတ်ခိုင်းဆရာမတို့က COVID-19 ကြောင့် online နဲ့သင်ဒါပဲစကားပြောတင်တာပဲနော်ဒါမှမဟုတ်ရင်လည်းပဲ COVID-19 မရှိဘူးဆိုရင်လည်းကိုတို့ကအတက်မှာပုံမှန်သင်မယ်အဲ့တော့ teacher တွေစာသင်တာများသလားစာအုပ်ကြီးကိုဖွင့်ဖတ်တာများသလားစကားနဲ့ပြောပြီးရှင်းပြတာဟာပိုများပါတယ်စာအုပ်ကတော့ဖတ်ရမယ်ကုန်အောင်ဒါနဲ့အဲ့ဒီစာအုပ်ကိုနားလည်ဖို့စကားတွေကအခုလိုပဲနောက်ကနေလိုက်ပြီးတော့ပြောရပါသေးတယ်အဲ့ဒီအတွက်ကြောင့်မလို့ပညာရက်တွေပေါ်ထွန်းလာတာဟာလည်းပဲဘာသာစကားကြောင့်နောက်တစ်ခုကဘာသာစကားသည်တကိုးရှိတယ်နော်ဖះရှိခိုးတဲ့အခါမှာဂါထာတွေမန္တရာတွေရွတ်လိုက်လို့ရှိရင်တရေတွေတစေတွေလည်းအကုန်လုံးထွက်ပြေးသွားမယ်အဲ့ဒါဘာလဲဘာသာစကားရဲ့တကိုးပဲနော်အဲ့ဒါကြောင့်ဘာသာစကားဆိုလို့ရှိရင် language ဆိုရင်ပြင်းစရာကြီး I don't want to do it လို့ပြောလို့မရဘူး It's very interesting right ဒီမှာတို့ဒီတက်မကနော်စဉ်းစားစရာဒီတက်မကပြောလို့ရတဲ့ဟာတွေရှိပါသေးတယ် Alright အဲ့တော့ဗာမေးချင်လဲမေးချင်တာလေးတွေမှတ်ထားကြုံလို့ရှိရင်မေးလို့ရတယ်နော်ခလေးတို့ကဲခု teacher တို့က vocabulary ကိုဆက်ပြီးတော့သွားမယ်နော် vocabulary ကတော့ဒီ unit ထက်မှာသူကဒီစာပိုက်ထဲကဟာတွေတိတ်မဟုတ်ဘူးနော်ဒီပြဟာတွေကိုသူကမေးလိုက်တယ်နော်ဘယ်လိုဟာမျိုးတုံးဆိုတော့သူက countries nationalities and languages တဲ့နော်အဲ့တော့နိုင်ငံများလူမျိုးများနဲ့ဘာသာစကားများတဲ့ခေါင်းစဉ်အဆက်ဆက်မှုတော့ရှိတယ်နော် alright အဲ့တော့ကဘာပေါ်မှာဘာသာစကားဘောင်းဘယ်လောက်ရှိသလဲဘယ်သူလက်ထောင်ပြီးတော့ဖြေမလဲတယ်လီဖုန်းနဲ့ဆက်ဖြေလဲရတယ်စုတော့မချနိုင်ဘူး I'm sorry okay ဘာသာစကားဘောင်းဘယ်လောက်ရှိတယ်လို့ထင်လဲ300 no 1000 no ဘာသာစကားပေါင်း4000ကျော်ရှိတယ်ဘယ်လောက်တဲ့4000ကျော်ရှိတယ် right ဘာသာစကားပေါင်းက4000ကျော်ရှိတယ်နိုင်ငံတွေကတော့200မပြည့်ဘူးဒါပေမဲ့ဗမာပြည်တစ်ပြည်တည်းနေမဲ့ဘာသာစကားတွေဘယ်လောက်ပြောနေလဲဘယ်နှမျိုးပြောနေလဲဆိုတာစဉ်းစားကြည့်ပေါ့နော်တိုင်းရင်းသားဘာသာစကားတွေလည်းရှိသေးတယ်နော်အဲ့ဒီအတွက်ကြောင့်လို့ဘာသာစကားက4000ကျော်ရှိတယ်ကမ္ဘာမှာ alright အဲ့တော့ဒီမှာကတော့4000ကျော်ပေးမှာမဟုတ်ဘူးဒီမှာတော့သားတို့သမီးတို့ကြားဘူးတဲ့ဟာတွေပါပဲလန့်မသွားပါနဲ့နော် okay let's look at it ဒီမှာကျတော့သူကတတ်နိုင် dictionary ကိုသုံးပါတဲ့ဆိုတော့ဒီမှာပေးထားတယ်နော်မြင်တဲ့အတိုင်းပဲ page 5မှာကြည့်လိုက်လို့ရှိရင် chart လေးကိုတွေ့မယ်အဲ့မှာ country nationality language နဲ့ adjective နော်နိုင်ငံရဲ့လူမျိုးရဲ့ nationality language ကပြောတဲ့ဘာသာစကားရဲ့ adjective ကသူဒီဘာလူမျိုးဖြစ်ပါဒီလို့ပြောတဲ့အခါမှာအဲ့ဘာလူမျိုးနေရာကအဲ့ adjective အနေနဲ့သုံးတာနော်ဥပမာမြန်မာလားတရုတ်လူမျိုးလားအင်္ဂလိပ်လူမျိုးလားအဲ့လိုပြောတာနော် alright ကြည့်အောင် Australia ဆိုရင်တော့ example ပေးထားပြီ Australia ဆိုရင် country က Australia nationality ကဟုတ်တယ် Australian တော်ရတာ language ကဘာလဲဒီ Australian language တော့မရှိဘူးเนาะ English စာပဲပြောတယ်အဲ့တော့ language က English adjective ကတော့အဲ့ဒီ Australian လူကြီးကဆိုလို့ရှိရင် that Australian man or that Australian လို့ပြောလို့ရတယ်เนาะအဲ့တော့ adjective မှာ China မှာလည်းဒီတိုင်းပဲ China Chinese ကဲကျန်တာလေးတွေကိုကြည့်ပြီးတော့ဖြည့်အောင်တေချာစဉ်းစားအားလုံးတော့ဆင်တူမဟုတ်ဘူးเนาะထူးတာလေးတွေလည်းရှိတယ်เนาะအဲ့တော့ vocabulary နဲ့ပတ်သက်တဲ့ exercise A ကခုနစကားလေးကိုအားလုံးဖြည့်ပြီးသွားပြီလို့ယူဆတယ်เนาะအဲ့တော့ဖြည့်ပြီးသွားပြီဆိုတော့ဖြည့်မှန်တွေကိုဒီ share နေပြီးတော့ဖတ်ပြမယ်အားလုံးလိုက်ပြီးတော့ကြည့်ကြပါเนาะnumber 1နဲ့2ကနမူနာပေးထားပြီးသားဆိုတော့ number 3ကနေပြောသွားမယ် number 3မှာ country က France nationality ကြတော့ French F R E N C H เนาะ language ကလည်းပဲ French ပဲနောက်တစ်ခါ adjective ကလည်းပဲ French ပဲ she is a French girl เนาะအဲ့လိုပြောလို့ရတယ် French ပဲ number 4 Germany က nationality က German language က German
adjective ကလည်း German ပဲ5က Italy နော် Italy က nationality က Italian ITALIAN နော် Italian language ကလည်း Italian adjective ကလည်း Italian ပဲ